မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Do or Die YouTube Channel လေးမှာနေ့စဉ်အလိုရှိနေသောလုပ်ငန်းအသစ်တင်များအတွက်အလုပ်ခေါ်လာများကို App to Day နေ့တိုင်းတင်ပြပေးသွားမှာမို့ Channel လေးကို Subscribe လုပ်ထားကြဖို့မမေ့ကြပါနဲ့ဦးနော် Online Shopping Company တစ်ခုအတွက်အလုပ်သမား3ယောက်လိုအပ်ပါတယ် Contract Writer May Female ဘသူမဆိုး၆ထားလို့ရပါတယ်3ယောက်တတိလိုအပ်ပါတယ် Facebook ပေါ်မှာလူတွေစိတ်ဝင်စားအောင်ပို့တွေတက်ပုံတွေရေးပေးနိုင်ရမယ်ပညာရေးချင်းအား10တန်းအောင်ဒါမှမဟုတ်ရင်ပွဲရပါ Social Media Marketing နယ်ပယ်မှာလည်းအတွေ့အကြုံရှိရမယ်ဗျလစာ3သိန်းအောက်ထက်ရမှာဖြစ်ပြီးတော့4သိန်းခွဲအထိတိုးသွားနိုင်ပါတယ် Customer Service Male သို့မဟုတ် Female 3ယောက်လိုအပ်ပါတယ်လစာ2သိန်းခွဲအောက်ထက်ရှိပါတယ်4သိန်းအထိတိုးသွားနိုင်ပါတယ်ဗျလုပ်ငန်းအတွေ့အကြုံရှိသူဦးစားပေးမယ်တဲ့ကွန်ပျူတာသုံးတာရမယ် Facebook reply ကိုကြွညံ့ကျင်ကျင်နဲ့ပြန်တတ်ရမယ် customer တွေမေးတာကိုလည်းကောင်းကောင်းမွန်မွန်ပြန်ဖြေဆိုတတ်ရပါမယ်လေခင်ဗျာအနောက်စားကြားမ3လိုအပ်ပါတယ်လစာ3သိန်းအောက်ချစ်ပါ5သိန်းအထိတိုးသွားနိုင်ပါတယ်ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့အတွေ့အကြုံရှိရမယ်ပေးရတဲ့ဘက်ကိုတရက်ရှိပါရဲ့တဲ့ဒါကတော့လုပ်ငန်းအားလုံးအတွက်လို့ကျွန်တော်ထင်ပါတယ်။ရှောက်ထားလိုပါက Viber 0960280513ကို CV form တွေသွားပြီးတော့ပို့ထားနိုင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။